အားလုံးပဲမင်္ဂလာပါခင်ဗျာယခုတခါမှာတော့ဆရာမောင်မြမရေးသားထားတဲ့ပျောက်ဆုံးသွားသောတားကောင်တစ်ကောင်ဆိုတဲ့မုံဆိုးဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါအောင်ခင်ဗျာပျောက်ဆုံးသွားသောတားကောင်တစ်ကောင်အချိန်ကာလအပြင်နှစ်ပေါင်း40ကျော်ခဲ့ပြီထိုအချိန်ကမိမကျုံးမတော်ဝတ်တွင်အချို့နေရာများ၌အဖြစ်အောင်နေမည်မဖြစ်သည်အကျံဖတ်တောင်းကျမ်းသူများကအိုမဒီမထားကြွတောင်းကျက်လျက်ရှိနေသေးတယ်တောရွာများမှာရိုးသားသောတောသူတောင်းသားများကြီးလန့်စားစားရှာပွေစားတော့လျက်ရှိနေကြရတယ်နေရာကအမားရွာတကြီးဦးချစ်ဖို့ရဲ့အိမ်တွင်ဖြစ်တယ်အိမ်ရှိခုပြတလုံးတွင်ရင်းနှင်းချံဝိုင်းဖွဲ့လျက်ရှိပါတယ်တကြီးဦးချစ်ဖို့ကဖြူဖြူချောချောခန့်ခန့်ဩဇာတိတ်ကမရှိသူပေါင်းတင်ဆက်ဆံရေးကောင်းသူတယောက်ဖြစ်တယ်။ဦးချဖို့နဲ့သူအသက်50ကျော်ရောင်စောင်းနဲ့အသားညူညူတယောက်အသားလက်လက်နှာတန်ပေါ်ပေါ်အသက်30ကျော်လူရွယ်တယောက်နဲ့14 5နှစ်အရွယ်ခန္ဓာကိုယ်တိုးတိုးခိုင်ခိုင်နဲ့ကရင်အမျိုးသားလူငယ်တယောက်ဖြစ်တယ်။ဦးချဖို့ကရင်းနှီးချမ်းတပကံကိုမှောက်ကတကြိုက်တောင်းလိုက်ပြီးရင်ကိုကြောင်ခဲတို့လာလာပို့တယ်တော့ဝတ်သားကတော့မပြတ်ကိုစားနေရတာပဲဗျာ။ဒါပေမဲ့အခုတော့မစားရတာတော့ကြပြီဗျာရောင်စောင်းနဲ့အသားညူညူလူကတကြီးရဲ့အမယောက်ကနောက်ဖက်တောရမှာကတောဝက်ဒီကြီးတွေတရေတွေပေါ်လာကတော့တကြီးတည်တဲ့အတိုင်းပါပဲဒါပေမဲ့ဒီလာပိုင်းလောက်မှာတောတဲ့ကူတောခွေးကိုရောက်နေတယ်တကြီးရဲ့ခြေရာတွေလည်းထက်နေတာပဲတောဝက်အကောင်ပေါက်တွေလည်းသူတို့ရဲ့ရန်ကြောင်တောရမှာအတော်များများတည်ကုန်းကြပြီဒါကြောင့်မူကျွန်တော်တို့မိုးဆိုးတွေလည်းတားကိုမရတာကြာပြီဗျဦးချစ်ဖို့ကငရမ်းချောက်တစ်ဖက်ကိုဝါရင်နဲ့တောခွေးကဒီလောက်တောင်ဆိုးသလားကိုကြောက်ခဲ့ရဟာတကြီးရဲ့ဘယ်နဲ့ပြောပါလဲဒီကောင်တွေကအကောင်20အစိမ့်လောက်အုပ်လိုက်နေတာတက်တိလည်းကောင်ကြားတို့တစ်ကြုံတို့ဝဝင်တို့တော့ဝင်ကတ်ကြတာတောဝက်လောက်ကတော့သူတို့အစာပဲဟုတ်လားဟာဒီကောင်တွေကပြန်မလုံးကြဘူးလားသူတို့ကအုပ်လိုက်ကြားတို့ကြီးတို့ကတကောင်နဲ့ပပတ်လေကဝိုင်းဆွဲကြတော့ဘယ်ခံနိုင်မလဲဗျပြေးကြတာပေါ့ကြီးတို့ဆက်သူဒရဲတို့ရောအတူတူပဲပေါ့တကြီးရဲ့ဩဒါကြောင့်မို့ကိုကြောင်ခဲတို့အမဲမြတာကိုဟုတ်ပါတကြီးဒါကြောင့်မို့ဆက်သားကြောင့်ကြီးသားကြောင့်လည်းမစားရတာကိုအဲ့ဒါကြောင့်မို့မိမလာကျုံးမကိုအမဲပြစ်ထွက်ဖို့စိတ်ကူးနေကြတယ်ဗျဟေးဘာဖြစ်လို့လဲတကြီးရဲ့မိမလာကျုံးကနတ်ကြီးတယ်ဗျကိုကြောင်ခဲရဲ့ဒါပေမဲ့တကြီးရဲ့ပိုင်ရဆိုင်ရာတွေကိုတင်းမြောက်ပတ်တာပြီးတော့မှကျွန်တော်တို့သွားတာပါနှစ်ချင်းလောက်အမဲပြစ်ဖို့ပါတယ်အနှောက်အယှက်မရှိပါဘူးဟင်းစားကောင်းလဲရပါတယ်ကဲဒါဆိုရင်လဲသွားပေါ့ဗျာအမားရုံးတော့မရှိစရာနဲ့ပေါ့ဗျာစိတ်ချပါတကြီးရဲ့ကျွန်တော်တို့အဆင်ပြေရင်တကြီးသွားတော့ဟင်းစားစိတ်ချပါကိုကြောင်ခဲတို့ဘယ်တော့ထွက်ကြမှာလဲဗျာမနှက်ပြန်ပေါ့ဘသူတွေပါမှာလဲဒီလူတွေပဲပေါ့တကြီးရဲ့မောင်ထုရဲ့စောချင်းရဲ့ပေါ့ဥပ္ပုချစ်ကကရင်မျိုးသားလူငယ်ကိုခပ်ပြုံးပြုံးကြည်လကကောင်းလေးမင်းလဲမိုးဆိုးတွေနဲ့ပေါင်းရင်မိုးဆိုးအတွေ့အကြုံအတော်ရနေပြီလားဟုတ်ကဲ့တော်တော်ရနေပါပြီပညာယူတော့မှာပဲမိုးဆိုးလို့ဆိုတာဇွဲနဲ့ဝါသနာနဲ့အရေးကြီးတယ်ကွာငါလဲငယ်ငယ်တုန်းကလုပ်ခဲ့တာပေါ့အသက်ကြီးလာတော့လဲစွန့်လွန်လိုက်တာကြာပါပြီကွာဘောက်တူကလေးတစည်းတွင်စိုင်းရိတ်ခါအဆုံးလင်းလက်နက်ကရိယာအဆုံးလင်းနဲ့ဒိုလီမိုးလူများကိုတင်ကမိုးဆိုးဦးကြောက်ခဲတပည့်မောင်ထုနဲ့စောချင်းတို့တို့ရောက်နတ်စောစောထွက်လာခဲ့ဒီမှာမိမလာကျွန်းတို့နေအတော်မြင့်မှရောက်ကြတယ်။ကျုံးမတို့မတတ်မီချောင်းကလေးတစ်ခုတည်းတွင်ပိုက်ချသောကိုရွှေအောင်ဤပိုက်လေရှိရသောဦးကျော်ခဲဘောင်းတူကကတ်လိုက်သည်။ကိုရွှေအောင်ကပိုက်ချနေရင်ဦးကျော်ခဲတို့ဘောင်းတူကိုခက်လန်းလန်းကကလေးကမြင်တွေ့နေရပြီဖြစ်၍အနာရောက်လာသည်နှင့်အဘကျော်တို့အမဲပြောက်လာတာလားဗျ။အေးကွာဒါဆိုရင်ကျွန်တော်တို့လည်းဟင်းစားရမှာပေါ့မင်းဟင်းစားမရခင်ဒိုးလဲရိတ်ခါချင်းပြေးလိုက်ဦးလေကွာရရတယ်လေတဲတဲဝင်ပြီးငါကြိုက်တော့ခင်လိုတော့သာယူသွားမနေ့ကတည်းကကျွန်တော်လေကပစုံတော့တွေနဲ့လဲထားတဲ့ငါတလောက်တွေရှိတယ်ကိုရှောင်းတို့အားကြရတယ်ဒိုးအပြတ်မှလည်းမင်းကိုဟင်းစားပြေးခဲ့မှမယ်ကွာမပူပါနဲ့အဖကြောင့်တော်လဲမှာတော့တော့ဝပေါ်မှာပေါ့ဗျာတဲနာကူတော့မကြခဏရောက်ရောက်လာတယ်ဗျာစတဲ့တန်လဲကြည်ရောက်တန်နေလဲမကြာခဏကြားရတယ်အေးအဲ့ဒီတံပဲကြားကျင်တာကွာကဲကဲတို့သွားတော့မဟေးအဘငါတလောက်ကင်ယူသွားအောင်တော့အေးပါတဲမှာမင်းမိမရှိတယ်မဟုတ်လားရှိတယ်အဘတို့ကိုသူသိပါတယ်အေးအေး
시영이 매마다네 나들하게 동강동강 바울두고 시영이 때네 마니모의 집에 모소 우정을 동여 또래도 원하게디 람무 가나수 마다마 람메 땜방 가이메미안에 쇼샤 칸니도 도지에 우치대야라에 아베미아 어제지 쇼노 워더미아구 드리타가 샤라자야레 쇼노 두라비 무에소미아 시도저 비레 우정회가 လုံးနေကြတိုင်းလက်ဖက်နဲ့ငါးကင်ကိုတင်မြောက်လိုက်ပါတယ်မိုးဆိုးဦးကျော်ခဲကရှေစုံမှဒူမွေးကြီးကိုထမ်ပြီးအလဲမမောင်းထုကဒူလေးကြီးကိုကန်ကနောက်ဆုံးမှဆစ်လွေကြီးနဲ့နှလုံးကိုပိုးပြီးစောချင်းကတော်လက်တော့ချိလိုက်မြပြေးလိုင်းပါလာခဲ့သည်ဦးကျော်ခဲကနောက်ကိုလှဲ့ကဟေးမင်းတို့အောက်ကလေးတတိထောင်းတော့ပိုးကောင်မွေးမတွေ့ပဲမရမောင်းကိုစုနေအောင်ပဲတော်ရတွင်ထင်းကုတ်သူများက မနမမေမြကိုတစောင်းခုတ်ထားသောကြောင့်ကျန်ငုံများကကြုံထက်နေကတချို့ငုံများကရေးရသွင်းမျိုးနေသောကြောင့်နေမိလိုက်ရင်ဖဏပါပေါက်ထွက်၍ခြေပွားကိုဆူရပါတယ်တချို့ဆိုရင်ခြေပွားကိုထုတ်ချင်းခတ်အောင်ဆူရသောကြောင့်ဖြစ်တယ်တောထဲကိုရောက်လာကြပြီးနိုင်ရွက်ခန့်အကြသွင်းရေးတပန်းပင်ကြီးတစ်ပင်ကိုလှမ်း၍မြင်လိုက်ရတယ်ရှေးမှာသွားနေသောဘိုးဆိုးဦးကျော်ခဲကပခုံးမော်တင်ထန်းထားသောတူမွေးကြီးကိုအောက်ချ၍ နောက်ကိုလှဲကြည့်လိုက်တဲ့နဲ့အကင်းပါလာသောမောင်းထုကဒူးလေးကြီးကိုမောင်းတင်လိုက်ပါတယ်ဦးကျော်ခက်ကလေးတန်းတို့တို့ပြင်းအမဲရှိတဲ့နဲ့ကွာရေးတပန်းမင်းနဲ့ဂိုင်းနေစကန်ကွာလောက်တယောက်ဒီနဲ့တနေရာမှာဖလက်ကနေတန်ကြားလိုက်ရတယ်ဦးကျော်ခက်ကလက်မှုပင်ပေါက်ကလေးတစ်ခုရဲ့တစ်ပင်ကွာကြကြမှာရေးတပန်းမင်းအောက်ကိုချောင်းကြည့်လိုက်ပါတယ်ထင်းနေတိုင်းမင်းတော့ကြဖို့မှတစုံကရေးတပန်းမင်းအကျွ
ဦးကျော်ခဲကမောင်သူကိုလှည့်ကြည့်လိုက်သည်မောင်သူကလည်းသဘောပေါက်ပြီးဖြစ်၍လမှုမိမောက်ကလေးများကိုအကားအကွဲယူကာပြက်ကွင်းငောင်းကိုယူနေလိုက်တယ်ဦးကျော်ခဲနဲ့စောချင်းကနောက်တွင်ချန်ကပြက်ကွင်းကိုကြည့်နေတယ်မောင်သူထာမှဝက်ကနေတန်းတဲ့သူတောချပတွင်မြားနံစူးဝင်သွားပါတယ်တော့ချပရိုင်လဲသွားခြင်းတွင်ကျမကလှစ်ကနေထွက်ပြီးသွားပါတော့တယ်ထိုခြင်းတွင်ရေတပန်းမဲ့နောက်ဘက်ကကနဆူတော့ဘက်စီမှာဖောက်ကနေတန်ကြာရတယ်ဦးကျော်ခက်ကသူမကြီးကိုမောင်းတဲ့ကမောင်းထူးရှိရသူပြေးတလာရင်မောင်းထူးနောက်ဆိုဒါသုံးဝတ်တည်းရဲ့မေးရိုက်တန်းကွာတို့လာကိုကြိုမြင်လာလို့တို့ကိုစောဖို့ချောင်းနေတာကွာထိုစဉ်ပြောကနေတန်းတဲ့သူကနဆူတော့တယ်မှာသုံးဝတ်တကောင်ရောတော်မှာပြေးထွက်လာပါလေဦးကျော်ခဲနဲ့မောင်သူရှိရသူတဲ့တဲ့ပြေးဝင်လာခြင်းဖြစ်တယ်ဦးကျော်ခဲကမိုးစိုးတူတော့မြေပြင်ထိုင်ချလိုက်ကတူမီကိုထိုးချိန်လိုက်ပါတယ်ထိုးစဉ်ဒင်းငနဲ့တူမီတန်ကြောင့်ကျင်းငယ်တရကများလမ်းဖြတ်ပြီးအော်တန်နဲ့သူတချိန်ထိုးဝင်လာတော့သောဝကြီးကတုံငနဲ့ဖြစ်သွားကတဖြည်းဖြည်းနဲ့ဖင်ထိုင်ကျသွားပါတယ်မဲပြောင်းနေသောသောဝကြီးရဲ့ထိတ်တွင်ဖွေးကနေဖြစ်သွားကရဲရဲနီတော်သွေးများကတဖြည်းဖြည်းစီးကြလာတယ်။တောဝက်ဖြစ်ဖို့ရံပြင်းပြင်းစက်ထားတာတစ်ချက်တည်းနဲ့ကိစ္စချောပါပြီကွာ။ဦးကျော်ခဲတို့အနားရောက်ခြင်းတွင်တောဝက်ကြီးကအကျော်ဆွက်ကငြိမ်သက်သွားတော့တယ်။ထိုအချိန်တောဝက်ကြီးထွက်လာသောကနဆူတော်ထဲမှပြောပြောအတန်များနေသူအတန်များကဝေးရံပတ်တို့တဖြည်းဖြည်းပျောက်ကွယ်သွားတယ်။အနားတွင်ရောက်လာသောစောချင်းအားဦးကျော်ခဲကစောချင်းသဘောပေါက်တယ်တိတယ်ပါဒီကောင်ကဝတ်တောင်းကြီးတောင်းထဲတွင်ခေါင်းဆောင်ကိုဝတ်တောင်းကြီးဖြစ်ပါတယ်ဝတ်တောင်းကြီးများကြာသွားတော့ကြောင့်ကျန်သောဝတ်များကခြေဦးတရာတို့ထွက်ပြေးကြခြင်းဖြစ်တယ်စောချင်းကဓမြောင်ကိုထုတ်ကတိုရန်ကြီးကိုလှီးထုတ်ပြလိုက်တယ်ကြားလင်းဝတ်တကောင်လိုစား၍မရအောင်နေအောင်မီစိုးတော့ကြောင့်ဖြစ်တယ်ဦးကျော်ခက်ကတို့အပြန်ချမယူမယ်ကွာဒီတိုင်းထားခဲ့ရင်တောကောင်တွေစားကုန်လိမ့်မယ်ချီလက်တွေနွေနေတုပ်ပြီးတကိုင်းတကိုင်းမှာချိတ်ထားကြအောင်ကွာ၃ယောက်သားဝတ်တောင်းကြီးကိုမနိုင်တိုင်းထက်ကတိပင်းတကိုင်းတွင်ချိတ်လိုက်ကြတယ်ငါးသနတ်တန်ကြောင့်ဒီနားသူဘက်ကတော့ဘာကောင်မှရမှာမဟုတ်တော့ဘူးကနဆူတော်တဲ့ကိုချီတက်အောင်ကွာကနဆူတော်အောက်ခြေတွင်တချို့နေရာများကရေဆက်ဆန်းတချို့နေရာကကုန်းမြေတချို့နေရာတွေကရှုံညုံနေနေဖြစ်တယ်ကနဆူတော်တိုင်းတနားကြီးလောက်လျှောက်လာကြသည့်အထိမြေသည့်တောကောင်မှမတွေ့ရပင်အပင်များပေါ်မှာမြောင်များကတော့ကူကီကွာကဩကဦးကျောင်းခဲတို့ရောက်လာသည်ကိုတကောင်နဲ့တကောင်အချက်ပင်းရင်တပင်မတပင်တို့ကူနေကြသည်မောင်ထုကအဘကြောင့်တော့ဝက်ချီယာတွေကတော့ရှုပ်နေတာပဲဗျာအခုတည်းတော့မတွေ့သေးဘူးအေးငါလည်းတွေ့တယ်တတိတော့ရှိပါစေနော်တောကောင်တွေကတို့လာကိုကြိုးပြီးနေ
Yodia, any adun and egua, say chava, bae, canasoto, dine sato ye, Nayogan, shala vidoka, sebegan jeto, chong le ku, durayare, and idu shido, madama pimangu koga, the dalu ye, piacho, lajadi, chongu pevi, now the niadue, mountui, dulepe, tojerko, tajalade, neato minibi pivi, ujogeru mozovule, chumia ato shui, nevabi, canaso benjit peo, keda, mo pilajae, Tamendo mia piga, madrauge, nabig onjo mape, one pi, la jabare. Towa chiari dromemia duyano, a curati, the gong mamma du ribu, what onji gong in a way, mocho domna, madiba uga, montuga, hode bajo, giro sadu de rura madibu, turo turebia, keke, a chesito, kei salayongua, soje, menga tori talaru, mobila agua, mamova wu bae, tore duaniae, Janoga, Pioni Avia, E. Sabi Tuayongwa, Mozo Ujakero Bue, Canazo Dodai, Sangamnegan, Shalagabi, Naudania, Yadwe. Adan Javi, Ujokega, Shiga, Tuani, Dongne, Shalaga, Monturu Sojinu, Patanilegua, Matibu Pajo, Shinaga, Dangua, Turo Ture, Tri Shibzi Hegoni, Sangai Kualashi, Lemube Osima Janiado, Adamia Pibi, Toyota, Tri Nitapi, the Lanjin Shalabi, Shizoma, Donito Ujokega, Lemube Poglimae, Tiva Tikamiagu Pibi, Adan Layasigu, Chiletoka, Ujoketama, Madomaje, Adan Ku, Pabolare. Ha, Chajeme, Ujokega, Nagu Levi, Hegoni, Nizia Timo, Mimedaja, Pibosu, Ujokega, Ludo Paganshido, Lemuven de Bemondo, Abi, Dalaibare, Ujokega, Amibe, Naseganshi, Lemuven Guajado, Jaldine, Pawenjigo, Chiladoka, Montuyo Sojema, Canazo Benjir Bemodo, Yauchi Nijabi, Pide, Tebe Mogu Jama, Mingu, Shen Shen Lele, Duleadi, Ye Janje Pi, Yemishido, Yu, Chang Dizanglima, Ashe, Sangabigan Shido, Mijang Goni, Yo Pokoma, Hemu Jajir Goni, Mijangu, Lene, Lambola, Mijanga, Pazaji Piega, Lan Halane, Lonido, Tai Buebe, Piedi. Yone Gonsa, Miedore Dule, Gonsham Mishirodi, Duedan Jene, Doverga, Ujokega, Mingu Jie, Dabo, Bale Bare, Hemione, Mijanga, Asa Lunijajin, Piedi, Dovaga, Hemu Yaradi Asala, Mijangi Yaradi Salaro, Madiba. Hemuga, Pazaji Piega, Garagrane Oyu, Mijangi Sidu, Lane, Lambola Chidwe, Mijangiga, Gong Levi, Shalaga, Pazane, Lanui, Halabene, Toga, Hemujiga, Nodo Koye, Shalabene, Legendue, Mijangiga, Shaluye, Ainema Gomo, Gomanji, Jaldwe, Hemujiga, Gogo, Dabat Lelabi, Mijangi Kolomodu, Piakane, Kolaga, Lanabane Koye, Jogu, Pazane, Galeledi, Dobadole, Hemoji Jogomo Jaldine, Mijangiga, Jogo, Lane Chaladojo, Hemojiga, Makalayabe, Hayodeshi Shomambodu, Wangane, Jadore, Dobine Yebino, Ashomabibe, Dunan Gunai, Dabwepide, Dobe, Mabidane, Yebino, Losadanuga, Pawinjingu, Sunyale, Side, Ujokero, Mosopaga, Medomka, Dabwegu, Jinny Zedwe, Hemojiga, Yebin Gongu, Lane Lambode, Yebinga, Gongu, Yabadu, Shonabi, Amiga, Webamanivi, Wiginanio, Yaicha, Biladi, Dobi, Hemoji, Naimidoga, Polia, Leja, Dobare, Leja Dodo, Dobi, Hemoji, Kolonjiga, Yosago, Jaladine, Mijangiga, Bazapega, Hemoji, Gongu, Laha, Lidore, Uwan Kulu, Mijangi, Bazatego, Jaladole, Hemojiga, Ohe, Yonganize, Hemoji, Odanga, Dodolo, Sunya, Dobarore, Rojendwe, Tibin Guajama, Taibego Tajini Jato, Mosoji Ujokene, Monturo Niodi, Dionidio, Jirajaga. Tengne, Yebienji, Beda Puejigu, Dumijiga, Pawanga, Aboji Pietabino, Duimia, Wagane Twalaga, Montui, Miadangale, Domonwonga, Sangwe, Dwabani, Ujoke, Jirisaga, Yebienji, Zaboniadwe, Changwe Doga, Aboji Pietare, Yebienjiga, Diamiazo, Doling Doga, Hemuji, Gongo Kalianebe, Palan Lanui, Yoredwe, Shomiago, Amine Jayen, O Nine, Jenny Lore. Let these Oga, Baujigabe, Yebin Jitwa, Lolong Nibi Pibi, Ujokero Pega, Tipin Guazagabe, Tangi,
နေကြသည်ရေပြင်ကြီးရဲ့ရိုးထဲမှာရှော်များကိုအမီးနဲ့ရက်ချက်ကပဝင်းကျင်တစ်ခုလုံးရှော်များလွင့်စင်ကဦးကျော်ကဲတို့ပေါ်ဝရတိပိများစီတို့ရှော်များရောက်လာသည်တောပြင်ဟင်းမျိုးချားကြီးကတော့ငြိမ်သက်နေပြီဖြစ်ပါတယ်ရေပြင်မီးချောင်းကြီးကတော့ဆံကားမနစ်ခံတွန့်လင်းကွေးနေပြီမှငြိမ်သက်သွားပါတော့တယ်ဦးကျော်ကဲကတိပင်းခွာချမှနေ၍မောင်ထုရေခဲတလုံးနဲ့နှက်နှကောင်ဆိုတာဒါပဲထင်နေကွာဒီကနေ့ကတော့မုံဆိုးဘွားမှာအထူးစားမယ်ကွာအဘကြောင့်ရေအဘနဲ့တောလိုက်ထွက်နေတာကြာပြီဗျဟင်းမျိုးဆိုတာဒီတစ်ခါပဲကြုံမှုတွေတယ်အခုတော့ဟင်းမျိုးကိုပြစ်တော်မပြစ်လိုက်ရဘူးစောကျိန်မင်းကြောက်နေတာလားဒါမျိုးတစ်ခါမှမကြုံမှုတော့နည်းနည်းတော့ကြောက်သွားတယ်အခုနှက်ကောင်စလုံးကြွသွားတော့မကြောက်တော့ဘူးဗျကဲကဲဒါဆိုသွားကြည့်ကြရအောင်ဦးကျော်ခဲတော်ရောလမှုပင်များကိုဖျက်ကသရဝနကောင်တိုင်ပွဲဖျက်နေရာတို့ရောက်တွင်၃ယောက်သာအံ့အားတင်တော်ကြတယ်။တောပင်ဟင်းမျိုးကြီးကခေါင်းတစ်ခုလုံးကိုပုံပြက်ကအတန်ပြောင်းနေပြီဖြစ်တော်လဲရေပြင်မိချောင်းကြီးကိုတော့လုံးဝရှာမတွေ့မသိမရှင်းရေမရှိသောယုတ်ကလေးတိုင်းဆင်းသွားလင်လဲဆင်းရလက်နဲ့ဒဏ်ရာကတွေးမကိုတွေ့ရမည်။ကိုမော်တက်ပြေးလင်လဲတွေးစာများတွေ့ရမည်။ယခုတော့ချောင်းကြီးကိုအစနာပင်ရှာမတွေ့တော့ကြောင်းအံ့အားတင်နေကြခြင်းဖြစ်တယ်။ဦးကျော်ခင်ကမေုံနိုင်ကြာပြစ်ကိုတွေ့ရင်ကဲကဲအချင်းရှိတို့ဟင်းမျိုးကြီးကိုတဲဖို့လောက်ကြကွာစောချင်းကမိချောင်းကြီးကရောတို့နဲ့မထိုင်လို့ပဲသဘောထားလိုက်ပါကွာမောင်ထုကအပားကြောက်ရဲ့တူမိကြောင်ဟောင်းလုံးကြီးပွင့်တော်တာကိုမြင်လိုက်ရတာပဲအပားရာအခုမှသတိရတယ်ရှုံဘွယ်ထဲမှာများနင်းနေတာလားမောင်ထုကပြောပြောဆိုဆိုတဲကိုင်းရှိရှိတချောင်းနဲ့ရှုံနဲ့ကိုရှုံဘွယ်များကိုထောက်၍စမ်းနေတယ်မိချောင်းကြီးတကောင်လုံးမြို့နေလောက်ရှုံဘွယ်ကမနဲ့ပေးစောချင်းကလည်းပဝင်းကျင်တော့အနှံ့မကြေမနှံ့လိုက်ရှာသည်နှစ်ယောက်ဆုံးလက်လျှော့ကပြန်လာပြီးစောကျင်ကအဘကြောင့်တော့ချောက်တာများလားကဲကဲမင်းတို့ဂျင်းနဲ့အောင်ရှာပြီးပြီမို့လားသွားကြမယ်ဟင်းမျိုးကြီးကိုတယောက်တည်းထမ်းကြပေါ့ကွာတော့ဝတ်သေးကြီးကရောထားခဲ့တော့ကွာမောင်ထုနဲ့စောကျင်ကဟင်းမျိုးကြီးကိုဝါးသုံးနဲ့ရှိုးကရှေ့နောက်ထိုင်ရင်ခက်လန်းလန်းအရောက်တွင်စောကျင်ကမကြေမနှံ့နဲ့နောက်ကိုကြည်လိုက်သည်တော့ဝတ်သေးကြီးကိုနေရာတွင်မတွေ့ရတော့စောချင်းမျက်လုံးပြူသွားပါတယ်ကြော်ဆိုးနဲ့တင်ဝင်းရာတော့ဆိုတာလှစ်ဝတ်တယ်ကွာစမ်းကြေတာလေးလည်းအများကြီးရှိတယ်အဲဒီတော့ကဟင်းမျိုးချမ်းကြီးကိုရောင်းပြီးအပန်းချောင်းကတော့အိမ်သုံးကောင်းကောင်းဆော့လိုက်ရတယ်ကွာမိချောင်းကဘာလို့ရှာမသိတော့တာလဲငါလည်းပဲအဲ့ဒါတည်ကြည်နေတာပဲကြော်ဆိုးရချေရလက်ရလည်းမတွေ့ဘူးတွေးဆက်ကလေးတစ်ဆက်တော့မတွေ့ရလို့အံဟောနေတာငါမော်ဆိုးတတန်းမှာထူးထူးဆန်းဆန်းကြုံလို့ရတာအဲ့ဒါပထမဆုံးပဲကွာတင်းဝင်းကစောချင်းဆရာမိုးစိုးကြီးဥကြောက်ခဲ့တာရောဘာကြောင့်ဆိုတာမပြောပြဘူးလားတင်းလာသွားရောဘာကြောင့်ဆိုတာကိုမင်းတို့ကိုမရဘူးတင်းဝင်းရဟုတ်ကဲ့ပါယခုတင်းဆက်ပြနေတဲ့မိုးစိုးဇလန်းလေးရတော့ဒီနေရာမှာပဲအဆုံးသတ်သွားပါပြီကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ